ကဲပွဲစပါပြီညာကျောင်းဆရာလက်ကူဘယ်လေးမန်လေးဖိုးတဲ့မန်လေးတောင်းဒီဘက်ကဖိုက်တာနှစ်ယောက်ဖိုက်တာတစ်ယောက်ကလစ်တင်စပါပြီတော်လားဟိရမှာတော်လားကနအခုရေတူဘူးလို့ရေတက်ရေတက်နော်ဟိုကကဲကဲကြီးတယ်ပြီးတော့ပါတယ်နော်ကွာကိုကြည့်ကြည့်တော့ဟာလာပါလားကဲကဲကျန်ရမှာဟုတ်ကဲ့ဟာလာတော့ဟေးကဲဘယ်လေးရဲ့အရင်ပွားတွေနော်ပြန်မြင်ရပြီဟဲ့လားဆရာလေးအားလုံးရှိတယ်ကြောက်ဆုံးနေတဲ့ဘယ်လေးကျောင်းဆရာစားပြီလဝမ်းပါပုတ်တဲ့ပုတ်တဲ့ခရူကလည်းတော်တော်တိကျတယ်ဗျတောင်းစားပြီကောင်းပါလေခြားချင်းရှူလာတာចောင်းဆရာဘယ်ဖန်းဘယ်တင်ပြပြီးွားအာပြီးပြီးတော့ထင်တာကွာလက်1ចောင်းဆရာစားပြီကောင်းပါလေအာကူကလည်းတော်တော်တိကျပါတယ်ဒီဘက်ကလည်းတတ်အောင်ကလစ်တင်တာဗျအမေသူကဖိုက်တာကျွန်တော်နေရတဲ့အခုဘဝကိုကိုကျွန်တော်ချက်တော့ပြောပြပါဦးတောင်းတာလိုက်တယ်ဟုတ်ဘုံကပြောလို့1လက်ပါဟမ်အခုဘယ်ဘက်ကယူတာကောင်းပါဆက်ကြည့်ပါနော်ဟုတ်ကဲ့ကိုတဘကဟုတ်ကိုချင်းရေရပါတယ်ကိုကိုကိုကြီးကိုကြီးရမှာပေါ့ကြောက်ရတခါပြရမှာရပြီဟိုဘနှစ်တော့ရပြီနော်ကောင်းပါလေပူသေးရေကန်ချင်းတွေကကျောင်းဆရာတခါပြရလူတန်းကြီးနည်းနည်းလောက်ညီလေးလူတန်းကြီးလူတန်းကြီးနည်းနည်းလောက်ဟုတ်ဆုံးကဲဘယ်လေးရဲ့ပျောက်ဆုံးနေတဲ့ဘွားခကြောချင်းတိုင်းလောကရင်တော့ခဏအားယူထားတာအခုမှတဖန်ပြန်ပေါ်လာတာရေခဲတော့ကြာပွင့်စားပြီးတော့အလဲကောင်းပါလေကျောင်းဆရာစားပြီးအင်မတန်တိကျပါလေကင်မရာနည်းနည်းဘာပြောမှမြင်နေတာလားအခုကျွန်တော်နှိပ်မြင်မယ်နော်နည်းနည်းလေးဟိုအဲ့လောက်ဆိုရလားဗျာကောင်းပါလေကွာဟုတ်မယ်ကိုလိုင်းမကောင်းတာနေမယ်ကိုကျွန်တော်တို့လေအပန်းမကြည့်ဘူးဆိုရင်ခဏပြန်ထွက်ပြီးတော့ဝင်ကြည့်ပေးပါဗျာကျေးဇူးပြုပြီးတော့ကောင်းပါလေဘယ်လေးရေဝမ်းအောပါဗျာဟိုဝါမိသွားပြီဗျာចောင်းဆရာဗျာဘယ်လေးကဲရေစိန်ဖွာရေပါထွက်မယ်ကျေးဇူးပါဟုတ်ကဲ့ပါကိုဒရဂွန်မောင်မောင်အလဲကျွန်တော်တို့ဝါနာရှင်ဒီ page တွေကိုလေ like နဲ့ share လေးကျေးဇူးပြုပြီးကူညီပေးကြပါခင်ဗျာဟို1 2မတဲတတ်အောင်တမတ်ចောင်းဆရာဘယ်လေးနှစ်မှတ်ဖြစ်ပါတယ်ကောင်းပါလေဗျာခုံထိုးမီးဖွားဟုတ်ပါလေဗျာမီးဖွားဟုတ်တယ်ဗျာចောင်းဆရာအရင်ချင်းနီးနီးတော့ပြန်ရလာကြီးကပိုတဲ့ခုံထိုးကလည်းကောင်းပါလေဗျာနေရလဲတာနေရလဲပြင်းနေတာသူဒလဲဆာကြီးခုံထိုးအောင်လို့ဆိုရင်တော့ဖိုးတဲ့အနေနဲ့တက်လုံးကြမ်းခိုင်မှုနည်းနည်းကျသွားနိုင်မယ်တို့တော့မြင်မိတယ်ကျောင်းဆရာရဲ့အွှေ့အရစ်အပြော့အနိုင်အစုံထိုးတဲ့စပစ်နဲ့3 2ပါကျောင်းဆရာပဲလေးသုံးမှတ်တအောင်ဖိုးတဲ့နှစ်မှတ်ပါနောက်ထပ်အိုးကြပါဝေးသွားပါတယ်ဟဲ့
ကိုမောင်ပေတာကျေးဇူးတင်ပါတယ်ခင်ဗျာဟိုဟုတ်တယ်ဗျတူတူလေးခုံထိုးကရေရှည်မှာတော့မလွယ်နိုင်ဘူးလို့တော့ကျွန်တော်မြင်တယ်သူတယောက်တည်းခုံထိုးပွဲတစ်ခွက်လောက်သူတယောက်တည်းခုံထိုးသူတယောက်တည်းတက်ရမယ်ဆိုရင်တော့တက်လုံနဲ့ကြိုက်ခိုင်မှုကရေရှည်စကားပြောလာနိုင်တယ်ဒါသူတို့ကလည်းပြင်းတယ်လीနော်ရှိချင်းဒီအိုးနည်းနည်းလေးပါကြော်ထိုးတယ်ကျွန်တော်တို့ဒီဝါနာရှင်တည်တော်စစ်ပတ်တဲ့ group page လေးကိုကျေးဇူးပြုပြီးတော့ like and share လေးနေနဲ့ကူညီပေးကြပါဦးလို့မြစ်တာရက်ခံပေးရစီခင်ဗျာခုံထိုးနေတယ်ဗျာဆက်ဆက်ရေစိန်ဖုံးအားဆက်ဆက်3 2จ้องเสียจ่าบาเลยเปียวัชั้นเมียบ่เปียติติจ๊ะจ๊ะอูจ่าดาบาเปียโฟตูบาจ้องเสียอ่ะแม่เสร็จได้บาเลยจ่อทูเลยเปียโกตั้งอ๋องพันหน้าเลยเปียก้าวมาเลยโกตั้งอ๋องก้าวนี้เนี่ยเตยดาโอ้ตะตะเย่นี่บะชิ้นนี้เนี่ยกะซาวาเลยเปียမိထားတယ်ចောင်းဆရာဆက်ဆက်ဗျာပျောက်ဆုံးနေတဲ့ရေစိန်ဖွားဘယ်လေးလဲခုဒါကအရင်ကတော်တော်များများကိုကစားခဲ့တဲ့အတွဲဘယ်လေးចောင်းဆရာလဲခုဘယ်လေးចောင်းဆရာဆိုတာလေတော်တော်များများကိုအနိုင်ယူဆိုးမှုထားခဲ့တာကျေးဇာလောကမှာလေပုချင်းကောင်းပါတယ်ဒါတော့တိုင်းလောကကြီးတစ်ခုလုံးကိုရာဂိုင်းနှုံး100-90လောက်စိုးမိုးထားတဲ့ចောင်းဆရာလက်ကူပဲလေးအတွဲကိုပိုတဲ့တန့်အောင်ကစားတာလေတွေးရတော့အင်မတန်ချီးကျူးဖို့ကောင်းတယ်ဗျနင်းနုံနုံတွေးတော့မဟုတ်ဘူးနော်တေချာလုံးပါနဲ့ညီလေးကပိုက်ပေါ်ကကြံသွားတဲ့ချင်းနေရကိုဘာရေးတာလဲမသိဘူးဗျဥကောင်းအောင်သိရင်ကျွန်တော်ဖတ်မရဘူးဖြစ်နေတယ်ကိုငကားမမောင်ပဲလေးဘာပြောတာလဲမသိဘူးဗျအေးလို့ကောင်းပါတယ်ညီလေးရไฟ2ပါဗျာဆရာလေးဘယ်လေးငါမတ်တတ်အောင်ပူတဲ့နှမရစ်ချင်းထက်ရစ်တယ်ဗျာညာသေးဦးဗျာတိုင်းမောက်ခေါ်တာပါတယ်ဒီနှစ်ယောက်အတွဲမှာမြန်နေတယ်ဘရာသာဘာမြန်နေရလဲခင်ဗျာကိုမိုးအောင်ကြီးကျွန်တော်တေချာမသိလို့ပါ CK လက်ကုပဲလေးចောင်းဆာចောင်းဆရာနေအရန်ပူတယ်ကိုတက်စမှုဟုတ်တယ်ဗျနေအရန်ပူတယ်ဗျအပေါ်မှာတော့အမိုးစိမ့်လေးတော့ရှိတယ်ဗျကစားတဲ့ချင်းကနည်းနည်းနောက်ကျသွားလို့လေဒီနေ့အတွဲမှာတော့ဒီဘက်ကဖိုက်တာနှစ်ယောက်ဖြစ်တယ်ဟိုဘက်ကလစ်ဖိုက်တာအတွဲလိုက်ထွက်တာဖြစ်တဲ့အတွက်ဟိုဘက်ကတော့နည်းနည်းအားတာမယ်လို့တော့မြင်မိတယ်ဗျအားပေးနေတဲ့ကိုကြည်ကျော်ကိုကျော်ကြီးကျေးဇူးအများကြီးတင်ပါတယ်ဗျအခုလိုအားပေးတဲ့အတွက်အားတအောင်ကောင်းတယ်ဗျတင်ထားတာဟိုတဲ့ဟာကျောင်းဆရာမိွားတယ်ဗျာဘိုးသက်ဖြုတ်ချင်းကိုဇက်ဇက်အာဇက်ဇက်ရေစိန်ဖွာစပီးမြန်နေတယ်ဆိုတာကဘလို့မြန်ကျွန်တော်လည်းကျွန်တော်လည်းပြောတယ်ဘူးဗျလိုက်တယ်ပါလေကျွန်တော်တေချာကောင်းကောင်းမလွှင့်ဘူးဒီဘယ်လိဖန်တာတွေဗျာကောင်းပါတယ်ဗျာကျွန်တော်ဒီ page လေးကဝါနာရှင်နေထောင်လာတဲ့ page ဖြစ်တဲ့အတွက်လीအကိုတို့ကြီးကျေးဇူးပြုပြီးတော့ like and share လေးလုပ်ပေးကြပါဘူးလိုအပ်ချက်လေးတွေရှိရင်လည်းကျေးဇူးပြုပြီးတော့ခွင့်လွှတ်နားလည်ပြီးတော့ကြည့်ရှုပေးပါမေတ္တာရက်ခံပါရစေဗျာဘယ်ကုလဲဆိုတော့အခုတရတော်ဗျာအင်းစိန်တရတော်အဲ့ကိုထွေးရတယ်လေညီလေးနော်နှစ်ပွဲကစားမှလေနောက်ပွဲရှိသေးတယ်ဒါကခုံတို့အဖွင့်နောက်ပွဲကခုံတို့အပိတ်ဟိုတဲ့ကောင်းပါတယ်ဗျာဘယ်လေးကောင်းပါတယ်ဖန်းထားတာညီလေးဟာဇက်ဇက်ရေစိန်ဖုံးကဇက်ဇက်ပုတ်တဲ့နေရာကရေတောင်စိမ့်ပြီးတော့ထွက်လာနိုင်တယ်လို့တင်စားခေါ်ကြတယ်။တိုင်းပြောင်းမြန်ဘယ်လေးရဲ့ဖွာတိုင်းပြောင်းမြန်တင်းကြီးကတော့ဘေးနားမှာဟိုမှာလက်မိုင်ချနေတယ်ဗျ။သူဟင်းစားမရသေးဘူး။ကောင်းတယ်ညီလေးက။အိုးဟုတ်ပါတယ်ကျေးဇူးတင်ပါတယ်ကျောင်းဆရာအားပေးနေပါတယ်။ကျေဟိုတဲ့ခုံထိုးပဲလှုပ်လှုပ်မလားဆရာလေးရဲ့အပြော့အမာနှစ်မျိုးလှုပ်လှုပ်မလားကောင်းနေဗျာကောင်းနေကွာဟိုးကိုတက်အောင်ထောက်လိုက်တဲ့အချိန်မှာရှန်ထွက်သွားတော့
တူတင်ကိုတင်ဖိုက်တာနှစ်ပေါက်ကတော့လည်းအားသာတယ်ဗျတက်ချင်းတွေပါနေမှားချင်းတွေပါကိုယ့်ဘောကင်တက်လို့ရတော့ဗျနော်စစ်တူចောင်းဆရာလက်ကူပဲလေး6မှတ်တတ်အောင်ပူသေးနှစ်မှတ်ကောင်းပါတယ်ဗျဖမ်းလာတာလေကျုံအိုးဒိန်းပဲဟုတ်တယ်ကိုတွေ့ညီလေးပူတယ်တော်တော်လေးအကောရိုပေ့ချ်လေးကိုလည်း line share လေးလုပ်ပေးအောင်နော်ညီလေးနော်နော်အသေးလေးတွေပြပါအစစ်စစ်တင်ဆက်သူ guest move ပါအဲ့လေဟောင်းနေညီလေးဟာဆက်ဆက်အိုးနည်းနည်းကြော်သွားတဲ့ဟာဘူးနော်ဘယ်လိုလိုက်ထိသွားတယ်ရှင်အဲ့တော့ဒီကောင် 20 တိတိချာချာမရှိဘူးနော်ဘာပဲဖြစ်ဖြစ်အကိုမန်တလေးမလာဖြစ်တော့ဘူးဗျတော့ကွနော်မန်လေးမလာဖြစ်တော့ပါဘူးနောက်တစ်ခါများအခါခွင်းသိရင်လာခဲ့ပါမယ်ဗျာကြော်ထူးအိုးဒါကငယ်လေးရောငယ်လေးလားအေးတငယ်ကြီးကမန်လေးမလာဖြစ်တော့ဘူးတငယ်ကြီးပထမတော့လာမလို့ပဲဂျုံအုံဒုံဒါပဲအုပ်တယ်ဗျာဂျူလီနောင်ဂျုံအုံဒုံကွမ်းဒုံဒုံကဲဟိုတဲရဲ့ခုံထူးချက်ချက်ကြည့်ရပါဗျာလုံလုံနိုင်မလားကောင်းပါလေညီလေးอ่ะထိုးချင်းရောဖမ်းချင်းရောကောင်းပါလေအာမိဘူးတိုက်ပါပြီဘယ်လေးอ่ะចောင်းဆရာကောင်းပါတယ်ဟုတ်တယ်ဗျចောင်းဆရာကောင်းတယ်ဗျဖမ်းချင်းရောတင်ချင်းလေးရောစစ်တူးဗျနေအမှတ်မှန်တော်တော်ကြာနေပြီစစ်တူးอ่ะဟုတ်တယ်ဟုတ်တယ်ကောင်းနေကွာကောင်းပါလေဟုတ်ကဲ့မင်္ဂလာပါခင်ဗျာဘာသာရှင် page လေးကိုလည်း like share လေးလုပ်ပေးကြပါဦးခင်ဗျာကောင်းပါလေဟုတ်ပါလေဗျာဖိုးတဲနဲ့ဖိုးလန်းနဲ့ကဲဖိုးတဲနဲ့ဖိုးလန်းနဲ့ပေါ့ဗျာကိုတက်စမှုအစီအစဉ်ကြော်ညာကောင်းနေဗျာတဲ့ဂျေဇူးတင်ပါတယ်ဗျာအလဲပေးလေးကိုလည်း like share လေးလုပ်ပေးကြပါဦးနော်ပေါင်းနေနေတော့ခုတည်ပါဦးစာပစ်ချင်းတူစီကဲရေရှိမှာဖူးတဲ့ခုံထိုးအလုတ်လုံမလားကျောင်းဆရာရဲ့အပြော့အမှနှိုက်တဲ့ဟာပဲအလုတ်လုံမလားဆိုတော့ကဲထုတ်ထားတယ်ဗျာဒါတွေကကျောင်းဆရာကကျောင်းဆရာကဖိုးသေးကိုတည်တဲ့အခါမှာကတွဲကစားလာတာကြာတဲ့အခါကျတော့လေအလွတ်ချက်မိတယ်လို့ဖြစ်နေပြီဗျဘယ်နေရာမြောက်မြောက်ဒီနေရာကိုပဲချင်းရပြန်ရောက်နေမှာသူတို့အတွက်တယောက်နဲ့တယောက်ယုံကြည်မှုအပြည့်နဲ့ဒါကစားတယ်လို့မြင်မိတယ်ဗျဟုတ်တယ်ဘက်ကင်အာဘက်ကင်ဟုတ်ပါဘူးဘက်ကင်ခရိုဂွမ်းဂွမ်းမယ်မင်းတို့လှည့်ဦးမကြည့်နဲ့ကိုလက်ဖိုးโอ้เว้ยจนผัดลุยาได้ครับเนี่ยอาจารย์น่ะผัดไม่ได้หรอกครับเนี่ยดูสิบาวีบาเลยเปียสปีก็เนเน่นๆสปีหมดอย่างอ้าปากว่าတော့เลยวีทัวร์เลยเปียไม่ห่มเนาะจ้าแต่มา2หยกซ้ายัดจิเนี่ยมาจ้องเสียเนี่ยเบลีเนี่ยแกยิชิ้นเปียฮ่าเนเน่ลีวีทัวร์เลยเปียလူတကာကြီးတေးရရတော့ဟိုဘက်ကရင်တော့ကြာလို့တဲ့တူးစစ်ကိုစာပေချိန်ထားတယ်ဗျာကောင်းပါတယ်ညီလေးကထိုးခြင်းရောဖမ်းခြင်းရောကျွန်တော်ပြောသလိုပဲဗျကျွန်တော်သုံးသက်သလိုပဲဒီចောင်းဆရာနဲ့ဘယ်လီနဲ့မှာចောင်းဆရာဘယ်နာအတင်လိုက်တင်လိုက်ပို့လန်ပုတ်မဲ့နေရာကိုချင်းရောက်တယ်ဗျဒါအတွေ့အတွေ့တင်းဝက်တားမိလာတာဗျကိုယ်တည်းလဲထိုင်ဘွားငါတို့လဲထိုင်ရေးအခုထိုင်ရေးထိုင်ကြီးမဲ့မရေးနေဘူးလေနည်းနည်း page လေးကို share ပေးဦးလေဗျာကောင်းပါလေကွာဇက်ဇက်ရေစိန်ဖွာသူချူးချက်ကောက်ပြီးလမ်းလေအခုတဲတော့ချင်းဝင်းလေးစားကမြို့ရဲဘက်ကလာမယ်ဆိုရင်အင်းစိန်ပန်းညံအကျော်အင်းစိစေယုံဟိုက်ဘက်ဘူဂုံးပြင်ဘာကြံသေးလဲဘူဂုံးဟိုက်ဘက်
Insan seyo, bukan hebat pun dia dobya. Nego no? Kena kerja apa nak solo? Mabior dia buku cing. Jauhin tu lah, jono pemaya ubi aku sah pasang ni pun ni lo jono mampar aku lah ya. Okay, okay, di tu semai, parvian, carvian ni. Ni balai ngah balai, mini jabi. Oh, dah, kuai meto, jalu. Okay, sabi cima dia. Hutte, kuai, ah, ni le dia cima ni le. Hutte, kongtu dia dia cima ni le ni le dia. Oh, balik kamiya, kuli janggung mawa kamiya, eh, kumau mingla mawa kamiya. Aku bayi thale mesti dia, hai mawa, mingla mawa mau ye. Mingla mawa mau ni tu ye. Jauh saya, jauh lah, ni terlalu lebar, miji rom lupa. Kau rumah yang awal ni, kau rumah yang ni, dah tak mian piao ni dah lupa apa mana. Ada dua lepian ni, tu ye, tu dia ada tanai, tu dia ada kau rumah ni solo, yesin mah, putih tu agak. Kau mana ni le ya, apa tu lah? Kau mana ni le ya, sejingo, tejingo. Zaza, oh, kita orang cipta ni dia ini cuit dua ribu. Taka, tetelau mata lari, legu beli ye sejeng. Tetelau mata lari, legu beli ye sejeng ni. Cawal ni ane selai dah. Tahu yang gua lah, tahu yang gua mahu hukum ni. Tahu enggak di bau kong apa? Kau mana ni? Tahu ni, kan ni di sini kau mana ni? Time aku korah barai dia, mana dia cuma ni mana terus jalan ni abi. Jono le time aku korah barai dia, selili tu tau lah. Alai. Pes pas lah. Oh, hello ni, jangan dah. Di mana tarik dia, cuma. Wangki. Kebiasaan abi he. Okay. Tu sebenarnya sahaja. Okay. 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 Kau mana? Kena, mungkin apa? Kau mana beli? Zazat, zazat, ye si rong piu, si rong tua lah nanya pula ni. Guru ye, cina ye, warna si di base liu, lain si li, ne kunyi bija bangun dia, cedu piu biru. Base liu, coru dia, telung dalih dia. Kena, yo, macam ni lah. Kim na, daya, daya macam ni dua macam tu juga. Aku daya, daya leh hot dia, daya kau biar daya ni aku. Cenar tu, mebo biar tersen bihara. On daya me, tu, jalu. Kucuzo, okay, gue hulu sebiji tu cedu mian di mari dia. Naro kan lama tu, cina lebih itai bapa. Alai. Tiga set, pude kongtu. Oh. Ini pude kongtu ni, mama upi. Sana cina tungtad dulu juga, bukan? Pude ya, jadi dua lepian ni. Pude ka kongtu, pude tania lah. Cita tu, sisi mah tu ye stamp laga, cahala ni ni dia. Cudar ye. Tema mulia le, jualan le, kau mana le? Ubat dua malo, sabi, senyum sabi ni, cangsi ah, tuh tuh ni. Kau ni dua buah ni?
องค์ใดควันแม้ตั้วจ่าลูกเบลิเซียลีอาปีนี่เหรอโอเคป่ะครับเนี่ยเฮ้ยโอ้โหแม่จนนั้นจนต้องจนเอาเลยอาปีองค์เลยเนี่ยไต่แม่กูโอเคป่ะครับเนี่ยเจสุมายิเดบาร์เลยอินเซ็งกวนลาสุดโอ้ป่ะเนี่ยอินเซ็งกวนกวนตั้วจ่าไอ้พวกอะไรเนี่ยเหรอเล่นไม่จริงพาหินไว้ยาวมั้ย ซาลีซาบิจังเสียเอ๋หมอชุบเป็นยาชุบชัดๆแล้วเบียก้าวมาเลยเบียก้าวมาเลยนี่เอาลุงก้าวมาเลยไฟด้านนี้เอาผิดเลยอะไรเดี๋ยวจะแบนตาเลยเบียสมัยรู้จี้อะนั่นไม่ได้ยังไม่ขอใครเลยเบียอังกฤษเอาจนว่าอันเจ็บผิดเนี่ยอะไรเบียอะไร ชีสิงพัวอะไรอ่ะตาดูดูบอกมาการเดินเดินเดมูโจจุดนั้นแค่เดียวสนุกจุดนั้นก็องค์นี้ดูว่าแค่บีบีที่อ่ะโคซิเดียวเนี่ยพูดเตเนี่ยจุดนั้นเนี่ยจงกุเนี่ยนี่นี่นายไล่เดียวอ่ะคุณพี่เนี่ยยาวใจยาวใจมือเฮยยาวใจพี่ยาวใจพี่ยาอ๋อก่อนเลยจอมมีไทยอินเซนกุ้งอ่ะกูว่าเลยอยู่ในบ้านเราไม่ส่วนอินเซนปัญญาจ๋อ เสียงอินเสียงเสียงบุกงไฮแบบปีเตียโดบี้ยาเป็ดเช่นมาควายนี่สนะสีตุ้งทารายสีอันนี้มีเนื้อชิ้นใส่สมิรูมิงลาวาเลยอ๋อมิงลาวาเบียใครอาปีเนี่ยฮกเกอร์เนี่ยจุดนั้นมริกันอินอ่ะไลท์ลุยเนี่ยเอเล่เต็มใจกันยูกรีนตัวเราอ่ะ เราแข่งว่าวิ่งเลยกูเลยกูจะพี่บุรีโดยย่าเลยโพสิทีอ่ะกูเรียกว่าวันช้าจริงเลยมาลูกวันเลยเปล่าจังหวะนี้จังหวะนี้ตีว่าบ้างไหมกูรู้มันเต็มลูกเปล่ากูกล้องไว้ด่าเปล่าสปีดยังมีอันนี้เลยขนาดนี้เนี่ยลีกว่าพี่เนี่ยตัวเล็กแต่มีเบี้ยวนี่เลยเปล่าโคเดียไอ้เรื่องบีเรกูได้สมุเลยเจสุว่าโอเคเปล่ากูรู้เจสุอาบีเรกูรู้เลยเจสุมีอะไรที่มาเลย กูรู้อะไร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 อะ
高那边江水啊，俺们这是西城坡啊呗，多来么近呢？好的，铺在空路高嘛那边，空嘛对路阿伯伯明了吧，好改吧，等我用建筑面一点嘛的，看呀，来对恁那边你的古城里，好的，古今朝古泥白了嘛，看呀，啊，今朝白石头么好吧，今朝挖那些泥，古里盆那的白石头，今朝问古泥白了吧。这呢，就那也江西啊也 ，OK， 哎呀，看到看没别，从你楼来我们，这是我们买的，对对对对，俺们老板那边购买的，就那么看吧，就那瑞新年股票，你现在老干嘛了哩？搞嘛嘞，铺的也酷酷啊嘞，啊，照片没追啊吧，股票，你给滚，没拉了 ，OK， 所谓呀，就那么阿罗呀，哎妈哩，有的米也来打来，挨的了，你的小你呀的呀。你的小来没不带来，谁端来呢？老年了。江西啊，今朝跑路没啊？五个偷海嘛呢？别说谁拉比，不如后个吧，什么肉鸡啊，鸡肉面一点嘛的，看呀。给江西啊，啥比鸡没？一斤、九斤、抽斤，红蛋管没？还有你们老年了，我哪里老哪？啊嘛，地方里的老没事的啊，老婆的。好的，现在你这里都几下都讲呢，小个啦，输了，咱们你那哪能赌的呀？哎嘞，讲嘞，讲完了不得，不得钱，那他妈他包多吧，比比。给，弟他妈老老了，他只有没比，俺们什么比？讲完了，别理啊，反正啊嘞，讲完了，算了，就那标准路比比，讲这样呢。白里呢？那我多皮的对，江西啊个，那从个把边不个被炒来炒来，白里部门呢啊，各地要的边。
阿路对啊，这才迷你了，真我个。哦，宝马的谢吧呗。得钱啊，来搞路，苦啊来搞路，得钱不花，钱不要不花，得别来搞你呗，对不对？你这个阿比呢？对。小温度热。哦，这拜托我们做老多五千了，这零啊零啊的拜托做完了。小温度热，我叫侬哎，不生产的，没拍的不呀？啥拍路没啊路吧？后面喏，生米稀巴呢？我话你不生的伊家吧？放不住。好的，放不住路的，阿达哥。我在空中啊，看呀，现在不过奶奶嘞，我这边老老在了，都嘛戴面表呢这边，戴面的没事的，你喏，咱他妈的路呗，那个啥啦，家多比什么，都为那个车边呀，我们那边就是啊的，我不嘛不江西啊，江西啊那个地方帮我啥比个，地路是比么好无边，超市老细没，还是比个多啦，不然都吃老那比了，吃老快他比的，老白嘛，多多那个都来吹的，比没得那那边路比了，那个车呀，我那边个啥呢嘞？จำนวนยีน่าคู่อะไรบาริกาวนาเลยส่วนนี้จังเสียมาเบย์พันเบย์ตินดิตัวกาวนาเลยเด้อกว่าเบย์กว่าเบย์สักสักเบย์ตัวเล่นไม่จีเน่กาวนาอีเดียพูดเดียวบาร์เร่พูดเดียวเลยกาวมาเร่ลิฟต์ดาคุตตาอุ้งเลยกาวมาเร่อาบิจาบาวุจานะพะลงปิชลิวเลยไลน์เชลีเน่คุณยี่บิจาบาวุจอทูบีอา哦，北京，北京啊，大名奥华的呀。哎呀，阿斌呢？就那乌克兰来轮的呢？喏，来。乌克兰呢？乌克兰要多少钱？都这个江山里呢嘛，也买了好多遍，都是对立的不喏？不亲，江山不亲。来没进呢？来没进呢？成龙啊！要多少米多？两米几呢？搞不阿贝尼的，我搞叫国际个热沙人算你的，没对心拉开来。发来吗？俺们过么吧？对了，啊，这侬表来阿啥哩？这侬哎，这侬都的面目看蛮清。江西个阿贝尼个厂来喏，不在部门里啊，要的呀，不话别的部门里啊，要的。我忙，节奏慢一点嘛，那边不轻呗。哎妈嘞，几两？两米几来着？不然，哎妈不买呀嘛，找你。哎妈不轻啊，给，今朝路江西啊，哎妈不轻他们那边，哪着看？俺来考红本，来看呀。就玩下几年嘞？哈哈哈！我讲嘞，迪拜也变土了喏，喏，迪拜也进的路，但讲嘞，迪拜也变土了边，我把它发到你呀。就是那个进的，啊不，周围喏，就喏，哎嘛，刚刚我们也问你有没？哈哈哈哈哈。Saudi from Singapore brother，OK 吧？我后面接触蛮一点嘛那边，高马的下里，高马的宽没多，那么近的在这边了。来发一批多吧，比买着买着的多吧，比江西啊，这买着多吧，比江西啊，什么不得单熬俺们？一斤一斤呀，一斤一斤一斤，哎妈，恁那老庄呢，哎妈，一千多了。这老爷，这老我的嘛，的江西啊，啥别的股，东德的，不是真的路外边。古北里啊，毛里面啊，毛后边，北里啊，阳光庙啊，好庙边嘛，你那边，来古北里啊。英国国爷，家里讲了讲了不，那国爷讲了的，讲啥？这种来顺没别，后边没别，家里一年过哈路，过好吧？路是这个，一到夜路啊，这种顺的你要乌哈路，这种内部一点没得，也比顺没你啊了。哪一种没的？哪一种这种没有啊那边？给，讲啥？啥比？九万里的，九八的九万里的吧，宝马的亚金花，
on dai guan me tua ara aa aku peri yau tua yi la aa mai de kwa chono ro aku chein tu ma sai ga ke ja ma thua de December aku ye ba byo da le ma ti bu ba au kaung ma de bya ta aw ba kaung da le a file la lit la so kaung ma de bya tu wa ne tu ro kaung de bya tu wa ne tu wa ro kaung de bya ka da la ဟုတ်တယ်ဗျအတွဲဟောင်းนี่ပြန်တွဲတာဗျတွဲဟောင်းนี่ပြန်တွဲဆိုရုံညီမှုအပြည့်နေပေါ့နော်ကောင်းပါလေညီလေးဖမ်းထားတာကောင်းပါလေဘယ်လေးရယ်ဘယ်လေးကလည်းကောင်းចောင်းဆရာလည်းကောင်းကဲအဲ့မှာចောင်းဆရာရဲ့အပြော့အမအကျော်စားပစ်ချက်ကြည့်ရမယ်အပြော့အမခုချင်းကွတ်လိုင်းပို့ထားတယ်ဗျလွတ်ထားအိုးဘယ်ကွင်းလေးဆိုတော့အကိုရောအင်းစိန်ခင်ဗျာအင်းစိန်ပါပါအင်းစိန်တည်တော့ကွင်းမှာဒီညတော့စိုက်ကားကြီးရထွက်ဟုတ်တယ်ဒီညစိုက်ကားကြီးရထွက်ရမှာအမိုတနေ့ကတော့မန်ယူလောက်လိုက်လို့စိုက်ကားကြီးမီးလောင်သွားတော့ထွက်စရာတော့မရှိတော့ဝါစစ်ပါကျောင်းဆရာဆက်တမန်ဟိုတဲမကြောက်ရစ်ချင်းပဲဗျာကောင်းပါလေညီလေးရပိုက်ထောက်ွားလို့ကွာနေလိုက်ရတစ်ချက်ရှူလာဟုတ်တယ်ပိုက်ထောက်ွားလို့အေးကောင်းလုံးပါလေရစ်ချင်းရလေဟိုးဝဲလိုက်နေလိုက်ရတစ်ချက်ရှူလာသူဆန်ကိုကြီးခမညာအားထုတ်မလာဘူးလားရောက်နေပါပြီဗျာကျွန်တော်အိုင်တော်ကြီးရောက်နေပါပြီအထစ်ကြော်ချင်းဗျာကောင်းပါလေဗျာဟုတ်တယ်ဗျာတတ်အောင်ကဖိုက်တာလည်းကစားတယ်ဗျာဝင်းကြီးဌာနပွဲတွေကြာရင်တတ်အောင်ကလိုတဲ့နေရာရင်တော့ဖိုက်တာလည်းကစားတယ်နောက်ဖမ်းလည်းအလင်းတင်တင်းတယ်လို့ကစားပါတယ်ဗျာဆက်ကားရထွက်မှာတည်ထွက်ရပါသေးဗျာစစ်ဝမ်းပါဗျာဖိုးတဲတတ်အောင်6မှန်เจ้าเสียแหลกูเบลี17มัดป่ะครับเนี่ยงากันแล้วเบยกันไล่เนี่ย17บาเพล1 10บาเจ้าเสีย17มัดปูเตตัดอ๋อง6มัดอุ้งไหนมั้ยอะล่ะยูเครนมั้ยแหละไม่จริงเนี่ยปูเตกันเนาะยูเครนมั้ยเจ้าเสียเลนอกซิโครไปดาล่ะลาเมนอูတောင်းစရာတော့နောက်စည်းခရူတာပိတ်ထားဖွင့်ပေးထားရင်တော့တောင်းစားရမှာဗျာအမလီဝေးပါတယ်1 10ပါ17မှတ်6မှတ်ပါလက်ကူပဲလေးចောင်းစရာ17မှတ်ပါတတ်အောင်ဖူးသေး6မှတ်ပါဒိုင်းကိုကြက်ကြဲអော်ပါလို့တဲ့ဒိုင်းလဲអော်နေတာပဲဗျာကျွန်တော်လဲမနေ့တော့နားဆိုင်နားထောင်ရတာပေါ့ဖွင့်ရမယ်အဲ့ဒါကောင်းလေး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 မင်္ဂလာပါမင်္ဂလာပါကောင်းလေးမင်္ဂလာပါကိုတို့ဒီဝါနာရှင် page လေးကိုလည်းအလိုက်ရင် share လေးကူညီရအောင်နော်မေတ္တာရက်ခံတာပါကိုချစ်ဒီဖုန်းလေးပဲရှိတာနော်အဲ့ဒါ admin တွေလာမှ admin တို့ဖုန်းတော်တော်ဝယ်ခိုင်းရမှာဟုတ်တယ်ဗျာဘယ်လေးဟိုကတော်တော်ကောင်းကောင်းโอ้ไปถอดออกมาเลยจ้ะโอเคเปียอัดดิออนลีไมค์ดิเปียนี่พี่รอย่องဝင်เกินဝင်แก่มั้ยซิงกุมี่เบ้มาเลยไม่ตั้วผิดป่าวโพเตซาเปอะลงไม่รู้หุ๊ดเด้เปียโพดูหุ๊ดเด้ญีลิกูเลยเบ้มาไม่ทั่วผิดกูนายมิงลาบาเปียพร้อมมาเด้ตะแมสะตัดตั้วบาเด้เปียคุณแมပိုင်မြင့်က၅ပေ၈လက်မပါစိန်သူကိုယ် wine and paint တော့မဖတ်မရလို့ကဖောင်းပါလေ71တောင်းဘယ်လေးတတ်အောင်ဖိုးသေးခုနှစ်မှတ်ចောင်းဆရာဘယ်လေး17မှတ်ပါ17မှတ်ကမတက်သေးဘူးဗျတော်တော်ကြာနေပြီဗျတန်ကောင်းနဲ့အပြောကောင်းနဲ့ကျေးဇူးတင်ပါတယ်ဗျကွမ်းမယ်အင်းစင်ကွင်းမှာလားဆိုတော့ဟုတ်ပါတယ်အင်းစင်ကွင်းမှာပါခုချစ်